ดีดาวดาวทุกข์ก็เข้าอีเปียวมาพอเปียวเนาะฮ่าปาจีได้กูนี่แหละเนี่ยน่ะก่อแล้วล่ะบ้าเกลียตอเรียนหล่อเลยทำไม่มาสุดแล้วโอ้ก่อแล้วล่ะแล้วตัวเราเชื่อใจเลยแมสเนี่ยจ้าเราเนี่ยมันล้นแล้วเลยดีกว่าเนี่ยล้นแล้วเดี๋ยวน่าก่อเราตัวมาตัวป่าแล้วล่ะจนเราเปลี่ยนชื่อมาเลยจ้าก่อเราเดินทางเราไปตัวเช่าอยู่คอมมิชชั่นซีเว่ยมาเลยปัญญาเอกหัวจีทางเราเตรียมใช้ยาอายุที่สุดยาอ้อมบ่าที่การปัญญาจ้าเช่าเท่าจบเนาะแต่ยังตาต่อไล่ดีตาจ้ามาแต่เท่าจบจ้าตาจ้าตัวเสียใจจบสิ่งเดียวไม่เนี่ยตาตาตาทุกข์เขาจ้าก่อเราพอคอมดีซีวีมาเปลี่ยนเลยบ่เปล่าเนาะตัวเปลี่ยนเนี่ยตัวบ่ก็เส้นเนี่ยปัญญาเอกจ้าเนี่ยแหละไต่ตันไว้ซะบ่เนาะอุทุปิปาตาบาสุตะกะตุฤทธิ์เนี่ยဖွင့်ထားတယ်ဆိုပြီးပြောချင်တာအစိုးဆုံးက online and on ground ဆိုပြီးတော့သူပြောခဲ့တာပါပဲ on ground ဆိုတာကမြေပြင်မှာဖြစ်နေပါတယ်အရှိတန်းအတန်အနေနဲ့လည်းဒါဟာမြေပြင်မှာရှိနေတယ်ဆိုတာကိုကျွန်တော်ပြောခဲ့ပြီးဖြစ်ပါတယ်မြေပြင်မှာထိတ်ချုံတဲ့မြေတွေလည်းနေစဉ်တိုးလာနေတယ်လို့ပြောတယ်ပေါ့နော်ဒါအပေါ်ပိုင်းအပိုက်ပေါ့ဝန်ကြီးဌာနတွေဟာမြေပြင်ရုပ်ချုပ်တွေဖွင့်နေပြီဆိုတော့ပါသေးတယ်ဒေတာလိုက်ရုပ်ခွဲတွေလည်းတချို့ဖွင့်ထားတယ်ဆက်တဲ့ကွန်ရက်တွေလည်းတဖြည်းဖြည်းနဲ့တနင်္ဂနွေလို့လွှမ်းခြုံတော့မယ်ဆိုပြီးတော့ဒေါက်တာဒုက္ခကပြောတယ်ပေါ့ဗျာနော်မိပြင်မှာတက္ကသိုလ်ကငါတိုက်ပြန်ဖွင့်ဖို့လုပ်နေတာဗျာဖွင့်သေးဘူးဒီတော့ကျွန်တော်ပြောချင်တာကပြည်သူအမှန်တိုင်းချပြတဲ့နေရာမှာစေရေးခံတာမှတော့တမျိုးပေါ့ဗျာနော်ဒီလိုမျိုးအပေါ်မှာကျတော့အဆင်မပြေဘူးဗျာကျွန်တော်ပတ်မောက်ဆိုဒီဟာကိုဘာနဲ့ကျွန်တော်ပြောပြချင်လဲဆိုရင်ဟုတ်ပါတယ်ကချင်ဒီမိုင်ဂျာယန်တို့ဒီလိုင်ဇာတို့မှဆိုရင်တော့ကျွန်တော်တို့တက္ကသိုလ်ဒီဖွင့်ထားပါတယ်ကျွန်တော်ပညာရေးကဏ္ဍနဲ့အရင်ပြောပြမယ်ပြောနော်ပညာရေးကဏ္ဍမှာ unit ဆိုတာရှိတယ်အကြောင်းတစ်ကြောင်းမှာဆိုရင်အနည်းဆုံး5 unit ရှိတယ်တ unit ဆိုတာကျွန်တော်တို့စာသင်ခန်းတစ်ခန်းလို့ပေါ့ဗျာ50လောက်ရှိတာပေါ့နော်လူ50ရှိတယ်ဥပမာသခိုင်းတိုင်းမှာပေါ့နော်မြေပြင်ကပညာရေးဖက်ကနေပြီးတော့ဒါဒေတာခန့်နဲ့ကျွန်တော်လည်းမေးထားတာရှိတယ်ဒါပေမဲ့အလုပ်ချုပ်ရေးရပေါ့နော်ကျွန်တော်တို့ကထားရတယ်ဆိုတော့သူလည်းတန်ဖိုင်ဖွင့်ပြလို့မရပါဘူးသူရဲ့ပြောဆိုချက်ကိုကျွန်တော်ပြန်ပြောပြပါမယ်သူကသရင်တင်ထားရတဲ့အဆင့်တွေပဲရှိသေးတယ်ပညာရေးကဏ္ဍမှာနော်ဘာအစည်းအဝေးညွှန်ကြားချက်မှဒီဘုတ်အဖွဲ့ကနေပြီးတော့မကြလာသေးဘူးဒါမူလတန်းအလက်တန်းတွေဖွင့်လာတာဟာလေးလားကြော်ပါပြီစကမ်းဖက်မှာနော်ပညာရေးဖက်ကနေပြောတာတခြားနယ်မြေဘယ်လိုနေမလဲမသိဘူးတဲ့ကျွန်တော်တို့နယ်ရဲ့ပညာရေးဘုတ်အဖွဲ့နဲ့ပတ်သက်လို့တခုပြောပြအောင်မယ်ဆိုပြီးသူပြောပါတယ်အရင်6လတစ်ဖြတ်ပထမဆုံးလာမှာပေါ့နော်နယ်က IUG ចောင်းတွေကို unit နဲ့ထောက်ပံ့ကြီးတွေပေးတယ်ဆိုပြီးတော့ဘုတ်အဖွဲ့မှာတော့ပြောဖို့တယ်ပေါ့စီဝေးဘွဲတွေမှာဒါဟာဂိုင်းလိုပလဲလိုမှာပေါ့နော်ဘုတ်အဖွဲ့တွေမှာစည်င်းတင်ထားတဲ့ဥစ္စာမှာအဲဒါဆိုရင်သူမျိုးနဲ့ခရိုင်ပေါ့ဗျာနော်เจ้านี่พื้นนี่ป่ะだแม้มาได้พวกซูมุเนี่ยมีสุดาอีออโอเนี่ยมีมาตาไปยามาป่ะอะคือโหลမျိုးสกายปแลเนี่ยมาဆိုရင်ฉะပြောက်လို့မရပါဘူးအန်ဒီရဲ့လက်ရှိပါတည်နေထပ်ပတ်ကြီးကိစ္စကိုတခါလာထပ်ပတ်ပြီးတာနဲ့ပြီးသွားတယ်တခါပဲရခဲ့တာเนาะဒါဟာတသိန်းငါဘမောင်ကြီးတသိန်းပဲရတယ်เนาะတင်နေတာတော့ဖြတ်ရှိပြီတဖြတ်ကို6လောက်ကြာတယ်เนาะ unit တစ်ခုမှာ50ပါတယ်ဒါဟာကြားတကြားမှာဆိုရင်4 unit 5 unit ပေါ့ဗျာเนาะအခန်းနေအတန်းနေရှိတယ်ပေါ့တော့တင်းနေတာတောက်ဖြတ်ရှိပြီထောက်ပံ့ကြီးကတခါပဲရဖူးတယ်တသိန်းတကယ်ကဘုတ်ဖွဲ့အနေနဲ့ဒီဒေတာမှာကြားဖတ်ပြီးတော့ဖွင့်မယ်ဆိုရင်သူစီဝေးဘက်မှာပေါ့နော်ဒါမီတင်တွေမှာစာတင်နေတဲ့နေ့6လအချိန်တက်မှတ်ပြီးတော့တင်ခဲ့တယ်နှစ်ဖြတ်ရှိပြီအခုဆိုရင်ဒါမီပြားဆရာကိုလည်းပြောပြတော့နော်ဆိုတော့အဲ့ဒီနှစ်ဖြတ်ရှိပြီအခုဆိုရင်တောက်ဖြတ်မြောက်ပေါ့နော်တင်နေတဲ့အချိန်ကဒါဟာတသိန်းပဲရသေးတယ်နော်ဒါထောက်ပံ့ကြီးအရင်ကလည်းမရခဲ့သလိုနောက်ထပ်လည်းမရသေးပါဘူးဆိုပြီးတော့ပြောတယ်တချို့အကြောင်းတွေက6 unit လောက်ရှိတယ်တ unit မှာ50เนาะကျွန်တော်အခန်းနဲ့တွားမယ်ဆိုရင်50လူ50ပါအခန်းအတန်းတန်းပေါ့ဗျာအခန်းတစ်ခန်းဆိုပြီးတော့ပြောလို့ရပါတယ်ဒါဒီစကိုင်းပလဲနဲ့မှာအနီးနားယူရတယ်ပေါ့เนาะကျွန်တော်ဒါယူရနေမယ်အတိအကျသိပါတယ်မပြောချင်လို့ပါเนาะပြောရအဆင်မပြေသေးလို့ပါဆိုတော့စုစုပေါင်းဘယ်လောက်ရှိမလဲဆိုတော့အတိအကျတော့ကျွန်တော်မေးနေပါတယ်ဒါပေမဲ့အသက်ကတို့တွေအဆင်ကတော့မရှိသေးပါဘူးလိုက်သားမှာရှိတယ်ရွေကြရမှာရှိရဆိုတော့ဒီကချင်ပြည်နယ်မှာရှိတဲ့အသက်ကတို့ဆိုတာလည်းဟုတ်ပါတယ်စကိုင်းလိုပါလိုကနေတွက်တက်ကြပါတယ်ဒါပေမဲ့ဒါဟာလည်းထထတွေဖွင့်နေထထတွေဆိုတော့မဟုတ်ပါဘူးပြီးတော့ရှစ်ထလောက်ရှိတဲ့အကြတက်ကတူကြောက်သားတွေဆိုတော့ online မှာတော့ပြောမတတ်ပါဘူးကျွန်တော်မသိပါဘူး off ဒီ on ground မှာတော့မရှိပါဘူးဒါပြင်မှာကိုကျွန်တော်ပြတ်ပါမယ်နော်ခုနကကိစ္စမှာမပြီးသေးလို့ရွာငယ်လေးတစ်ရွာမှာတယ် unit ပဲရှိတဲ့အကြောင်းတွေလည်းရှိတယ်တယ် unit ဆိုတာက50ပါတယ် unit နော်ဒီတော့အဲ့50ပါတယ် unit ကိုဒီဘုတ်ဖွဲ့ကကျဥပမာနည်းနည်းကြီးတဲ့ရွာဆိုရင်6 unit 9 unit တော့ရှိမဲ့ပေါ့ဗျာเนาะဒါဟာအတန်းလိုက်လည်းပြောလို့သတ်မှတ်လို့ရတယ်လူ50ပါတယ်တ unit မှာတော့ចောင်းတောင်း50ပါတယ်ဒါဟာထပ်ပတ်ကြီးပေးတယ်ပေါ့เนาะចောင်းဖွင့်မဲ့ဆိုတော့ထပ်ပတ်ကြီးပေးမယ် CDN ဆရာတွေလည်းပါချစ်ပါမယ်ဒေတာဆိုင်ရာဆရာတွေလည်းပါချစ်ပါမယ်ဒါမှမဟုတ်လည်းတချို့လည်းမကိုက်ချင်ပဲနဲ့တော်လိုင်းမှာတစ်ဖက်တစ်လမ်းကပါဝင်ချင်တဲ့ဆရာတွေလည်းပါချစ်ပါမယ်ဒါဟုတ်ထပ်ပတ်ကြီးကဒါတစ်လျှောက်လုံးမှာအခုဆိုရင်6လ6လ
နှစ်ဖြတ်ပြီးသွားလို့နောက်တစ်ဖြတ်သုံးဖြတ်မြောက်ကိုရောက်တော့ပါပြီ။တကယ်တကယ်အစည်းအဝေးမှာပြောခဲ့တာဒီ၄၅ယူနေရှိတဲ့ចောင်းဆောင်တဆောင်ဥပမာចောင်းပေါ့နော်မြေပြင်မှာចောင်းတစ်ခုဟာရှိပါတယ်ဒါနော်ရှိပါတယ်ဒါပေမဲ့အကုန်လုံးကចောင်းတက်ရဲကြတာတော့မဟုတ်ပါဘူး။လူကျဲတယ်ပေါ့ဗျာပြောချင်းတယ်ပေါ့ဗျာဒါပေမဲ့ပံပုတ်ကူညီမှုတော့အများကြီးလိုပါတယ်။ဘီရှိုခံရတဲ့ဆက်ရှောက်ရွာတွေမှာဆိုလည်းလိုတယ်။ငွေထုတ်ပေးတဲ့အစည်းအဝေးမှာတော့ရတဲ့နာကဒီထက်ပို့တယ်ဆိုပြီးတော့ចောင်းတចောင်းစားဖွင့်တဲ့ချိန်မှာထောက်ပံ့ကြီးဆရာဆရာမဖြစ်ဖြစ်တခြားကန်ဓာတ်တွေမှာဖြစ်ဖြစ်ထောက်ပံ့ကြီးဟာတိတ်ရကနန်းလောက်ရှိတယ်ဆိုပြီးတော့ပြောတယ်။နောက်ဒါအထက်ကဆိုတော့အထက်ကဆိုတော့ဘယ်သူတွေလဲဆိုတော့ကျွန်တော်လည်းမသိဘူး။ဒါပေမဲ့လောလောဆယ်မှာတော့ဒေါက်တာဒုက္ခကသူကအားလုံးသိနေတယ်။ပညာရေးဝန်ကြီးကတင်ပြတာကသူကပြောတယ်။ဒေါက်တာဒုက္ခကိစ္စကိုကျွန်တော်ပြီးအဆက်ပြောပြမယ်။ဒါတိတ်ရကနန်းလောက်ရှိတဲ့ဥစ္စာကိုပေးမယ်ဆိုတဲ့ဥစ္စာကိုလည်းပြောထားတယ်။ဒါဆိုရင်အဲ့ဒီဒေတာကနည်းနည်းကြီးသွားပြီပေါ့နော်။ကျွန်တော်အဲ့လိုသတ်မှတ်လို့ရတယ်။6ယူနစ်9ယူနစ်ရှိတဲ့အာကြောင်တကြောင်ဖြစ်ချင်းလည်းဖြစ်မှာပေါ့ဗျာနော်ကျွန်တော်အဲ့ဒီသဘောပဲပြောချင်းပါတယ်ဒီတော့တိတ်ရကနန်းလောက်တော့စားချပေးမယ်လို့စီစဉ်ထားတယ်ပေါ့ဗျာနော်နောက်တော့ဘာဖြစ်လို့သွားလဲဆိုရင်အကောက်အဲ့တော့ဖြစ်သွားတယ်ဆိုပြီးတော့ပြောပါတယ်အဲ့ကလေးကနေစပြီးတော့တသိမ့်ပဲရပြီးတော့ဆက်မရတော့ပါဘူးစဉ်းစားကြည့်ပါတော့အာဆရာဆရာမတွေရှိမယ်ပေါ့နော်ကျောင်းသားတွေလည်းရှိမယ်ဆရာဆရာမတွေရက်တီဖို့ကဒါဘလူမဝန်ရေးရဆိုရင်ဒါလောလောဆယ်မှာဆိုရင်နော်တေးရကနယ်လောက်ပေးရမယ်အကြောင်းတစ်ခုမှအကြောင်းတစ်ခုစတိပြီးတော့ဒါဒေတာတဲမှာပေါ့နော်ဆက်ချောင်းလေးလာတက်မယ်အကြောင်းသားကြောင်းသူတွေနဲ့ဆရာဆရာမတွေဆရာဆရာမတွေအတွက်ထောက်ပံ့ကြီးဒါတိတ္တရာလောက်ရှိတဲ့ဥစ္စာပုံမှာတသိမ့်ပဲရဖို့ရဆိုတော့ဟိုတစ်ဖြတ်ကိုနော်ကျွန်တော်ပြောတာ6လတစ်ဖြတ်6လတစ်ဖြတ်အခုဆိုရင်3ဖြတ်မြောက်ဖြစ်နေပြီနော်ဒါဟာဒေတန်တရမြေပြင်မှာရှိတဲ့ကြောင်းတစ်ကြောင်းဖြစ်ပါလေတကယ်ဖွင့်တော့ပါတယ်နော်ဒါတော့ဆိုတော့ဒါ on ground မှာပေါ့ဗျာပြော channel 8လလည်းရှိပြီတသိမ့်ပဲရသေးတယ်ဘယ်လိုရက်တရမ်းမှလည်းဘယ်လိုတအားခက်ခဲနေလဲဆိုပြီးအဲ့အကြောင်းကိုပြန်တင်ထားတယ်ဒါမှမဟုတ်သိပ္ပံဝိဇ္ဇာဆိုရင်တော့ကျွန်တော်တို့ဒါစေပညာတွေပါမယ်နောက်နီးပညာကွန်ပျူတာတက္ကသိုလ်တွေပါမယ်ပေါ့နော်နောက်ပြီးတော့ဒီစက်မှုတက္ကသိုလ်စေတက္ကသိုလ်အထိ online on ground ဖွင့်နေပြီဖြစ်တယ်လို့သူကပြောတယ်ဒါဟာမိပြင်းမှာအကုန်လုံးပြန်ဆက်လို့ရပါတယ်မရှိပါဘူးပေါ့နော်နောက်တစ်ပိုင်းကျတော့နည်းနည်းပူဆိုးသွားပြီလေနော်ဒါအားလုံးသိတဲ့အတိုင်းပါပဲလက်ရှိတိုက်နေတဲ့ပုံမှာသူ့အနေနဲ့သုံးသက်ရဆိုရင်လည်းသူ့နေနဲ့ဆိုရင်သူသုံးသက်လို့မရပါဘူးသူကဝန်ကြီးတယောက်ဖြစ်တယ်နော်နောက်ပြီးတော့ဒါတခြားကန်တားတွေမှာအလုပ်တော်တော်များမှာပေါ့နော်အဲ့လိုမျိုးသုံးသက်လို့တော့အဆင်မပြေပါဘူးပြီးတော့တက္ကသိုလ်တွေဆိုတော့အကုန်လုံးကအဆက်အသွယ်ရှိတယ်ចောင်းသားចောင်းသားချင်းចောင်းသားမိဘချင်းဆရာဆရာချင်းနော်တက်ဆိုင်ရကန်တားမှာအဆက်အသွယ်ရှိပါတယ်တိတိကျကျထပ်လိုက်မယ်ဆိုရင်တိတိကျကျကျွန်တော်တို့ပြန်အချက်လက်ရပါတယ်ဒီဘောလာပဲပြောပြတော့မယ်နော်အကောက် error ဖြစ်သွားလို့တသိမ့်ပဲရလိုက်တယ်ဆိုတဲ့ဥစ္စာကဒါကိုဘတ်တော့ကိုစဉ်းစားကြည့်ပေါ်ဒီမှာကြည့်နေတဲ့ညီကောင်မတွေ message တွေနော်ဒါဟာသိပြီးတော့အဆင်မပြေလောက်ပါဘူးဒါ CDN ကန်တာမဟုတ်သေးဘူးနော်လက်ရှိပညာရေးကန်တာမှာနော် CDN ဆရာဆရာမတွေလည်းဖြစ်ချင်းဖြစ်မှာပေါ့ CDN ဆရာဆရာမဆိုရင်တော့ပို့ဆိုးသွားပါပြီတသိမ့်လောက်နဲ့တော့ဟာဘယ်လိုမှမဖြစ်သင့်တော့ပါဆိုတော့နောက်တစ်ခုပြောမယ်ဆိုရင်ဒီမြန်မာပြည်ဟာမြောက်ပိုင်းစစ်စင်ရေး 3PHA ကတိုက်လာတဲ့အပေါ်မှာဒေါက်တာဒုက္ခဝါသူကထမတင် Federal State of Myanmar AAWD ပေါ့တကယ်တမ်းလဲပါထဲရမှာ Federal State of Myanmar ဆိုပြီးတော့တချမ်းလောက်လိုက်တယ်။နောက် Main Online Main Set မြန်မာဆိုပြီးတော့เนาะအစ်အာနာရှင်အုပ်ချုပ်ရေးအောက်မှာဆိုပြီးတော့နှစ်ချမ်းကွဲသွားနိုင်တယ်ဆိုပြီးတော့သူကသုံးသက်တာပေါ့တကယ်ကတော့ဟိုအကွက်ကွက်ပြက်ပြက်အစ်အာနာရှင်ပြုတ်ချပြီးရင်လက်ရှိဥဆောင်သူတွေရဲ့ရုပ်ကံမှုပုံမှာတည်ပါတယ်။သူကတောင်တန်းမြောက်ကိုရီးယားလိုဘယ်ဖက်မှနိုင်အောင်မတိုက်ပဲနဲ့တွေးထွက်တန်ယူအနည်းဆုံးနည်းကိုစဉ်းစားတဲ့ဆိုတဲ့သဘောကိုသူကသုံးပါတယ်အများကြီးပါထောက်ပြစီအချက်တွေဘယ်လိုမှမပြောသင့်ပါဘူးအခြေအနေကဖြစ်လာခဲနိုင်တယ်ဆိုရင်တော့ तू တုံ့တက်လို့မရပါဘူး तू ပြောထုတ်လို့မရပါဘူးနော်ဒါအားသိုးပါပါလေဒါလူပုဂ္ဂိုလ်တိုက်ခိုက်နေတာမဟုတ်ပါဘူးဥစ္စာမှုရည်ချင်းဒီလောက်ပဲရှိတာဆိုတော့မေးစရာဖြစ်နေတဲ့အတွက်ကြောင့်ပြောလာဖြစ်ပါလေတချို့မျိုးကြီးတွေကအေးချမ်းစွာနေလိုတဲ့ပြည်သူတွေမျိုးပြက်မှာဆိုရဲဆိုရင်နိုင်ရှင်စဉ်းစားကြည့်ရင်စကိုင်းတို့ဘာလို့မှမီးရှို့ရိုက်တဲ့အိမ်တွေနဲ့ဆိုရင်ရန်ကပြတ်ထားတဲ့တော်လိုက်မိသားစုတွေမိဘတွေတော့တော်လိုက်ရဲ့ပေါ်တွေနဲ့ဆိုရင်ဒီဟာအဖက်နေရှူတောက်အမျိုးမျိုးကနေတုံ့တက်ကြည့်မှဆိုရင်ပြောစရာအများကြီးဖြစ်တော့ပါတယ်အစင်မပြေဘူးပေါ့ဗျာနော်အဲ့ဒီသဘောဖြစ်တယ်နောက်ပြီးတော့သူကမဟုတ်ရင်တကယ်လွန်မြောက်သိချင်တယ်ဆိုရင်မျိုးတွေပြက်ပြိမယ်လည်းအသေးချေတိုက်ရမှာပဲဒါပေမဲ့ဖက်ဒရယ်နိုင်ငံကတော့ရှိလက်မှာအမှန်ပဲဖြစ်တယ်ဆိုပြီးတော့သူပြောသွားနောက်ဆုံးစကားနဲ့ပိတ်သွားတဲ့ပုံစံကတော့ဒီလိုဖြစ်သွားနိုင်တယ်ဆိုပြီးတော့ဆိုတဲ့သဘောပေါ့ဗျာနော်ဒါတော်တော်ဆိုးပါတယ်ဒီမှာကျွန်တော်ပြတ်ပြတ်ပါဝန်ကြီးတဦးရဲ့ဦးဆောင်မှုပေါ့ဝန်ကြီးကမှသူကဒီဂျာကလာဒေတာနာအုပ်ချုပ်ရေးအစီအမံအစည်းအဝေးပွဲမှာသူကိုယ်တိုင်ဦးဆောင်ပြီးတော့လောက်တာဆိုပြီးတော့ဆက်တိုက်ပေါ့နော်အပတ်စဉ်လောက်တာဆိုပြီးတည်င်းမှာတွေးလိုက်ပါတယ်။ဒါဆိုဒုက္ခအောင်ကလက်ရှိမှာလိုက်ဂျာလိုက်တာမိုက်တာရန်အနေပြီးတော့ဘယ်ရောက်တော့မှန်းလားမသိပါဘူး။ကျန်တော့အခုကိုတုတ်တက်ကြည့်ပါနော်။